ဒါကလေးပုံမြင်သိလာမေဗဒလေးတွေဟာအရင်ကတတိကောင်းပါတယ်တပေယုံလေးတွေရဲ့စီမီခွက်ရင်းကိုကြည့်ပြီးမှမေ့ရက်သွားကြတာဗေစာုပ်ထဲမှာပါလဲမေးမှလားဒါတာပြောတဲ့ပုံမြင်ပေါ့အမေဟိုတလောမှာတာခဏပျောက်သွားတယ်မဟုတ်လားမိုးပြဲတဲ့အောက်ထင်မိထိုးရင်မိဂိုးတွေတဲ့တားလိုက်သွားတာမိုးပေါ်ရောက်တာနဲ့အမေကိုငုံရှာပေါကလေးတွေတားကိုမြင်တဲ့အခါဟိုမှာတိမ်ကလေးကွာအဖိုးကြီးအိုခါကုံကုံပုံဟေးလို့ပြာကြပျော်ကြပါရောမိုးဆက်တွေနဲ့တားပြန်ဆင်းခဲ့တာပဲကြောက်ခွက်တဲ့တားငိမ့်နေတော့တမင်မာကြီးကသူတားကိုပြောတယ်အဲဒါကြောက်တွေးပဲကွယ်တောက်လိုက်တယ်တောက်လေပြီရောတမင်လေးလေအပြည့်တန်သွားရောနေတိုင်းလက်ကလေးဟာကြောင်နောက်ကြလို့အမျက်ထုခံရရှာตาကသူ့ကြောကိုကျင်နာလို့ပုတ်ပြီးတော့တန်ခမောက်ကြီးဖြစ်သွားတာသူမနာတော်ဘူးပေါ့အမေကြောက်တောင်တွေကြခဏနာတော့တယောက်ကလန့်ခေါ်တယ်သူခေါ်တယ်လို့ตาပြန်អော်တာပြောစရာကြီးတိလာမေဒါနဲ့တားကိုဖက်တင်နဲ့အခိုးတဲ့တားဟာဆောင်းမောက်ကြီးတဲ့ရောက်သွားပြန်ရောဟဲလိုတက်စတင်ဆိုရင်တားကနှခါသုံးခါလိုက်អော်ရမကြီးရဘူးလားအမေဒါပေမဲ့တားကြာကြာမနေပါဘူးပင်လည်းကန်းဆက်မှာလိုင်းလုံးအဖြစ်ရှည်ကျွန်းနောက်ကျွန်းတားကျွန်းထိုးတယ်ဟင်အင်းစော့တာမဟုတ်ဘူးအမေလူတွေကိုအာယုံပြောင်းပေးတာဖောင်စည်းကနန်းလေးတွေတောင်မြင်မော်ဝင်ပုန်းစရာတားလက်တန်းလေးနဲ့အပေါက်ဖောက်ပေးနေရတာအမေတာရုခေါ်လေမကြပါဘူးအမေရဘယ်မှမှမကြပါဘူးဟဲ့နည်းနည်းပါပါစဉ်းစားစမ်းအမြဲတမ်းစော့မနေနဲ့အမေပြောလို့တားလဲစဉ်းစားတာပဲတကယ်ကဘယ်မှမှမကြဘူးဘယ်ဟာမှမကြဘူးနော်အမေတာကောင်းကတေးသေးလေးဆိုတော့ဒီလောက်ပဲစဉ်းစားလို့ရတယ်အမေတာတီးသမျှဘာမစူခဏပဲအခုပြန်လာနေပြီလေအစူမခံရအောင်မျက်နှာလူမျက်နှာရတော်တဲ့ထင်းကောက်နေတာဟာတိတာပေါ့အမေရတာတစ်ပင်မခုတ်ပါဘူးကြွေကျနေတဲ့ထင်းကြောင်လေးတွေလိုက်ကောက်နေတာပြန်လာမယ်အမေနင်ဟာလေဗဒက်လေးလူပဲလာရင်ကိစ္စအမျက်မေ့တယ်လို့စူအောင်ပေါ့အဲ့ဒီအခါသားကဗဒက်လေးတွေအရင်ကတတိကောင်းခဲ့တဲ့ပုံမြင်ပြန်ပြောအောင်မယ်လေကလောင်ရှင်မင်းကိုနိုင်